ရှိကြမှာစိတ်ချမ်းသာ၍တို့ရဆန္ဒပြေဝစေကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေရန်လို့ငါဖရာမြတ်ဆုံးယရဏတရားမြတ်ဆုံးယရဏသံဃာမြတ်ဆုံးယရဏဤယရဏမြတ်သုံးပါးတို့အားရှုသိမြတ်တို့လက်စုပ်မူ၍ရှိခိုးပူဇော်ဖူးမြော်မှန်လျောကြောကြသောတက္ကိစ္စခါရောပဏာမကုသစေရဏဖြာဖြာတို့ကြောင့်ရှနေခမဆာ၍တရှိခြင်းကြမခြင်းခေါ်အပလပြေဝခြင်းညာပညာချီးခြင်းဆရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီလေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့ကျင့်တရားကိုကျင့်ကြံကြိုးကိုပွားများအထောက်နိုင်ကြကုန်သည်ဖြစ်၍ဒုက္ခကတိန်ချုပ်ငြိမ်းရမှမြတ်နိဗ္ဗာန်သို့လင်းမြန်ဆောစွာကိုယ်စီကိုယ်ငါမျက်မှောက်ပြုလွယ်နိုင်ကြပါစေ။ဘုရားပြည့်စုံတဲ့တရားပါလို့ရှင်ဗျာ။ဟာဗန္တိဆုဟာမတိယေသတိလံနမယာသာမိလောကံကတဝါဒီလံဒေသာမေဗန္တိဒုတိယမိဟာဗန္တိဣတံယေကတရာယေသတိလံနမယာသာမိလောကံကတဝါဒီလံဒေသာမေဗန္တိအတိယမိသာမန္တိဣတံယေကတရာယေသတိလံအမယာသာမိနောဒီလံဒီကာမေဝန္တိရှာမံဝတ္တမိတံဝတိထာအာမေဝရှိယမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဘုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဘုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဒုတိယံပိဗုဒ္ဓံတရဏံကိစ္ဆာမိဒုတိယံပိဓမ္မံတရဏံကိစ္ဆာမိဒုတိယံပိသံဃံတရဏံကိစ္ဆာမိဒုတိယံပိဗုဒ္ဓံတရဏံကိစ္ဆာမိဒုတိယံပိဓမ္မံတရဏံကိစ္ဆာမိဒုတိယံပိသံဃံတရဏံကိစ္ဆာမိတတိယံပိဗုဒ္ဓံတရဏံကိစ္ဆာမိတတိယံပိဓမ္မံတရဏံကိစ္ဆာမိတတိယံပိသံဃံတရဏံကိစ္ဆာမိတတိယံပိဗုဒ္ဓံတရဏံကိစ္ဆာမိတတိယံပိဓမ္မံတရဏံကိစ္ဆာမိတတိယံပိသံဃံတရဏံကိစ္ဆာမိတရဏဂမနံပရိပုံဏံအာမတိဝါရှင်မြာပါဏာတိပါဒဝေရမဏိသိက္ခာပရံသမာဓိယာမိပါဏာတိပါဒဝေရမဏိသိက္ခာပရံသမာဓိယာမိအာဒေနာဒါနာဝေရမဏိသိက္ခာပရံသမာဓိယာမိအာဒေနာဒါနာဝေရမဏိသိက္ခာပရံသမာဓိယာမိကာမေတုမိစ္ဆာစာရဝေရမဏိသိက္ခာပရံသမာဓိယာမိကာမေတုမိစ္ဆာစာရဝေရမဏိသိက္ခာပရံသမာဓိယာမိမုဒဝါဒဝေရမဏိသိက္ခာပရံသမာဓိယာမိမုဒဝါဒဝေရမဏိသိက္ခာပရံသမာဓိယာမိသူရမေရယမစ္ဆပမာဒဌာနဝေရမဏိသိက္ခာပရံသမာဓိယာမိသူရမေရယမစ္ဆပမာဒဌာနဝေရမဏိသိက္ခာပရံသမာဓိယာမိဣဒမေတိလံနိဗ္ဗာနတ္တပစ္စယောဟောတု
တိတရဏိနသဟပိစ္ဆသီလံဓမ္မံသာရုကံကတဝါအပမတိနတံပါတိထာအာမသံဒီပါရှင်ဗျာသာသနာတော်နှစ်2565နှစ်ကောဇာတက္ကရာ1383ခုနှစ်နတော်လဆန်း14ရက်2021ခုနှစ်ဒီဇင်ဘာလ18ရက်နေ့အွန်လိုင်းမှာဟောကြားအပ်သောတရားဒုက္ခနှင့်တဏှာဒီနေ့တိုင်းမှတ်သားကြမယ်တရားကောင်းစဉ်ကိုဒုက္ခနဲ့တဏှာလောကလွယ်မှားခြင်းမရှိတာကိုအရိယသစ္စာလို့တခြားသစ္စာတွေကလွယ်မှားမှုရှိသေးတော့လည်းပဲအရိယသစ္စာလို့ခေါ်တဲ့ရသော်ဘုရားဟောတဲ့သစ္စာ၄ပါးကတော့လုံးဝအလွယ်မှာမရှိဘူးဒုက္ခကိုဖြစ်စေတဲ့တရားဟာတဏှာဆိုတာအဲ့တော့တဏှာတစ်ခုတည်းရဲ့လို့တော့ဒီလိုဆိုလိုတာမဟုတ်ဘူးအဓိကအကြောင်းတရားကိုဆိုလိုတယ်ပေါ့အဓိကအဖြစ်တဏှာဒုက္ခသမုဒယတဏှာသည်ဒုက္ခကိုဖြစ်စေနိုင်သည်ဒုက္ခဆိုတဲ့စကားလုံးကအချင်းချင်းလေးပြောထားတာဘာလို့ရည်ညွှန်းတာတော့ဆိုရင်ဘုန်းကြီးတွေရထားတဲ့ဘဝတစ်ခုလုံးဟာဒုက္ခလို့ပြောတာခန္ဓာ၅ပါးသည်ဒုက္ခရထားတဲ့ခန္ဓာ၅ပါးသည်ဒုက္ခခန္ဓာ၅ပါးထဲမှာအပါဝင်ဖြစ်တဲ့တဏှာကိုဖယ်ထားလိုက်ပြီးတကယ်တော့အကြောင်းတရားနဲ့အကျိုးတရားခွဲတဲ့အခါမှာသာဖယ်တာပါပဲသူနဲ့သဗ္ဗေသင်္ခါရဒုက္ခအရာတဏှာလည်းပဲဒုက္ခလို့ပြောနိုင်တာပဲရှုတော့ကနေပြောရင်အဲ့တော့ဘဝရထားတဲ့ဘဝလို့သတ်မှတ်ထားတဲ့ကိုရထားတဲ့ခန္ဓာရှုတရားနတ်တရားသည်ဒုက္ခမြတ်စွာဘုရားကကိုယ်ကိုစစ်ဆေးကြည့်ဖို့လူတွေဟာဘာရထားတော့မျက်စိနာနာလျှာကာယဆိုတဲ့ရှုတရားတွေရထားတယ်မနဆိုတဲ့နတ်တရားကိုရထားတယ်အဲ့ဒီလူတွေတဏှာရထားသမျှတရားဝါတွေရထားသမျှဟာဘာကိုရတာတုံးလို့အချင်းချုပ်ပြောရင်ဒုက္ခကိုရတယ်။ဘာကြောင့်ဒါတွေကိုဒုက္ခလို့သတ်မှတ်ရလဲလို့ဆိုရင်ဆက်ဆုပ်เสียကောင်းပြီးတော့ကိုထင်တဲ့အတိုင်းတစ်ခုမှမဖြစ်လို့ဒုက္ခလို့ခေါ်တာ။ဒုဆိုတာရှင်မုန်းเสียကောင်းတယ်ဆက်ဆုပ်เสียကောင်းတယ်။ခဆိုတာထင်တာတစ်ခုမှမဖြစ်ဘူး။ကိုထင်တဲ့ဟာတွေတလွဲတွေကြီးပဲအကုန်လုံးဒုဆိုတာဆက်ဆုပ်เสียရမုန်းเสียကောင်းတယ်ဆိုတော့ဘာဖြစ်လို့လဲဆိုရင်လူလောကမှာတွေ့ကြုံခံစားနေရတဲ့ယောဂမှန်သမျှဟာဒီခန္ဓာမှာဖြစ်တာဖြစ်လို့ယောဂဟာဆင်းရဲဒုက္ခအလုံးတို့ရဲ့ပြဿနာအလုံးတို့ရဲ့တရားဖြစ်သည့်အတွက်ကြောင့်ဒုက္ခလို့ပြောတာ problem ပေါ့ဘဝရဲ့ problem တွေအလုံးဒီခန္ဓာ၅ပါးပေါ်မှာဖြစ်တာဖြစ်တယ်ပေါ့အဲဒါကြောင့်မို့ပြဿနာပေါင်းစုံစုပုံကြရောက်တဲ့ဒီခန္ဓာကြီးဟာဆက်ဆုပ်เสียကောင်းတယ်ကျဉ်တ်เสียမကောင်းဘူးဒါကြောင့်ဒုကိုယ်မြဲမယ်ထင်မိမယ်လို့မမြဲဘူးချမ်းသာမယ်ထင်ပြီးတော့လည်းမချမ်းသာဘူးကိုပိုင်တယ်ကိုလို့ရတယ်လို့ထင်ပြီးတော့လည်းလုပ်လို့မရဘူးကိုထင်တာတွေနဲ့တလွဲတွေကြီးပဲဖြစ်တယ်ဒါကြောင့်ခဒုက္ခဒီစကားလုံးနှလုံးကိုပေါင်းပြီးတော့သစ္စာလေးပါးမှာဒုက္ခလို့ခေါ်ထားတာဒီထဲမှာလူတွေယူဆတဲ့ချမ်းသာဆိုတာလည်းဒီထဲမှာပဲပါတယ်ဒုက္ခတွေကမလွတ်ဘူးအဲ့တော့အချင်းချုပ်ပြောလိုက်မယ်ဆိုရင်ဒုက္ခနဲ့တဏှာဆိုတာဘဝရထားတာဒုက္ခကိုရထားတာအဲ့ဒီဘဝဆိုတာကိုဘာကြောင့်ရတယ်လဲဘယ်သူကဘဝကိုထုတ်လုပ်တာတော့ဆိုရင်တဏှာလို့ဆိုတဲ့လူချင်းနဲ့
တွေ့တာမှုကနေထုတ်လုပ်တာလို့အချောင်းရှာလိုက်တဲ့အခါတဏှာကြောင့်ရနေတာလို့အဲ့တော့နဲ့ပတ်သက်ပြီးတော့နေ့စဉ်ဘဝမှာတရားရည်ရဲ့အခြေအနေနဲ့ပတ်သက်ပြီးမြတ်စွာဘုရားဟောထားတဲ့သုတ်တန်လေးတစ်ပုဒ်ကိုဒီနေ့နာယူကြည့်ရအောင်ဒုက္ခနဲ့တဏှာလို့ဆိုတဲ့နေရာမှာကဲလူတွေရဲ့ဘဝကိုကြည့်လိုက်ဘဝမှာလူတိုင်းဟာလူချင်းစရာအာယုန်နဲ့တွေ့ရင်လူချင်းတယ်ရရင်ဝမ်းသာတယ်ပီတိဖြစ်တယ်မရရင်ဒေါသဖြစ်တယ်စိတ်သောကဖြစ်တယ်ဒါပုံမှန်ပဲရလာလို့ရှိရင်ပူလို့ချင်းလာတယ်မရဘူးဆိုရင်စိတ်ပြက်တယ်ဝမ်းနည်းတယ်ဒေါသဖြစ်တယ်သို့မဟုတ်ရပြီးမှဆုံးရှုံးသွားရင်လည်းသောကဖြစ်တယ်ဒါမလွယ်မသွေဒီတိုင်းပဲဖြစ်နေအဲ့ဒါနဲ့ပတ်သက်ပြီးရသော်ပြဟောထားတာဖြစ်တယ်ပေါ့လူတိုင်းဟာဘဝရလာလို့ရှိရင်ဆုံးရှုံးမှုဆိုတာကြုံတွေ့ရတယ်အဲ့ဆုံးရှုံးမှုတွေဟာကိုလိုချင်လို့သိမ့်ပိုက်ထားတဲ့အရာတွေဖြစ်တယ်နောက်ဆုံးမှာဘာမှမဆုံးရှုံးပါဘူးဘဝမှာကိုယ်ပစ္စည်းတစ်ခါမှဆုံးရှုံးမခံရဘူးဆိုရင်နောက်ဆုံးကိုယ်ခန္ဓာကြီးကဆုံးရှုံးသွားတာပဲလေအသက်တည်ရတယ်ဆိုတာဆုံးရှုံးသွားတာပဲအဲ့ဒီဆုံးရှုံးမှုမရှိတဲ့ဘဝဆိုတာမရှိဘူးနောက်ဆုံးတစ်ချိန်ကျတော့ဆုံးရှုံးသွားတာယာရုရရင်လည်းယာရုကိုစွန့်လိုက်ရတာပဲပစ္စည်းဥစ္စာရလည်းပစ္စည်းဥစ္စာကိုထားခဲ့ရတာပဲအခြေအနေကောင်းတွေကြုံနေတဲ့အခါလည်းအခြေအနေကောင်းတွေထားခဲ့ရတာပဲကျမ်းမာနေတဲ့အနေအထားလေးကိုလည်းပဲမကျမ်းမာတဲ့အခါစွန့်ခဲ့ရပြန်တာဘယ်ဟာပဲဖြစ်ဖြစ်ကိုဟာထာဝရပိုင်ဆိုင်နေတာအဲ့လိုတခုမှမရှိဘူးဘဝဆိုတာကိုတာမန်အပြင်ကြည့်လိုက်ရင်တခြားပြဿနာတွေမရှိအောင်လူတိုင်းမှာရနေတဲ့ပြဿနာတွေကဘာတွေတုံးဆိုလို့ရှိရင်တဖြည်းဖြည်းအသက်အရွယ်ကြီးပြီးအိုမင်းလာတာပြဿနာယောဂရတာပြဿနာနောက်ဆုံးမှသေဆုံးရတာပြဿနာဆရာမရဏပြဿနာလို့ရှုမြင်ရမှာဖြစ်တယ်သို့တော့တချို့ကဒါလူသဘာဝပဲလူဆိုတာအိုချိန်တန်းအိုမဲ့သေးချိန်တန်းသေမဲ့ဒါပြဿနာမဟုတ်ဘူးလို့တချို့တွေးကောင်းတွေးလိမ့်မယ်ပြဿနာမဟုတ်ဘူးဆိုရင်ပြဿနာလို့မမြင်တဲ့ပုဂ္ဂိုလ်ပြဿနာမဟုတ်ဘူးလို့ဆိုတဲ့ပုဂ္ဂိုလ်ဟာဘယ်တော့မှအိုခြင်းသေခြင်းကလွတ်တာဆိုတာကို तू ဖြေရှင်းနိုင်မှာမဟုတ်တော့ဘာလို့ဆိုတော့ तू ကဒါကိုပြဿနာလို့မှမထင်တာပြဿနာလို့မထင်ဘူးဆိုတော့လက်ခံထားတာပဲတကယ်တော့လေ तू အိုတာကိုကြိုက်သလားဆိုမကြိုက်ပါဘူးသေတာကိုကြိုက်သလားဆိုလည်းမကြိုက်ပါဘူးစိတ်ဖောက်ပြန်တဲ့လူအချို့မှတော့သေခြင်းတရားဆိုတော့ तू မှမကြိုက်ပါဘူးအားလုံးဟာအသက်ရှင်ခြင်းကြတာကြီးပါပဲရတဲ့ဘဝမှာအရှင်ပြေအသက်ရှင်နေခြင်းကြတာပဲအဲ့တော့ကိုမဖြစ်ချင်တာကိုမကြိုက်တာတွေဖြစ်နေရတာဒါ problem ပဲပြဿနာတစ်ခုပဲအဲ့ဒီပြဿနာကြီးကမလွတ်ကင်းတဲ့ဘဝကိုရစေတတ်တာတဏှာပဲလို့အဲ့တော့ဒီသုတ်တန်လေးကိုမြတ်စွာဘုရားဟောတဲ့အခါမှာဒီသုတ်တန်ရဲ့အမည်ကိုကာမသုတ်တန်လို့ခေါ်တယ်ဘုမာစကားမှာကာမလို့ပြောလိုက်လို့ရှင်တွင်ကျဲနေတဲ့စကားလုံးတစ်ခုဖြစ်သည့်အတွက်ကြောင့်ကာမဆိုလို့ရှင်အစွန်းရောက်တဲ့အတွေးမျိုးသွားတွေးခြင်းတွေးလိမ့်မယ်ဒီနေရာမှာကာမဆိုတာလူချင်းစရာပစ္စည်းဝတ္ထုတွေကိုလည်းကာမလို့ခေါ်တယ်လူချင်းတဲ့တဏှာကိုလည်းကာမလို့ခေါ်တယ်အဲ့ဒီနှစ်ခုကိုတွဲဖက်ပြီးနားလည်ထားဖို့လူချင်းစရာဆိုတာဘာကိုပြောတာတော့မျက်စိကမြင်ရပြီးတော့မြင်ရတဲ့အဆင်းဟာကိုကြိုက်တဲ့ကိုနှစ်သက်တဲ့အဆင်းရှိတယ်မနှစ်သက်တဲ့အဆင်းရှိတယ်မျက်စိကမြင်ပြီးတော့လူချင်းစရာအဆင်းအာယုနားကကြားတဲ့အတန်နဲ့ကိုကြိုက်တဲ့အတန်ရှိတယ်မကြိုက်တဲ့အတန်ရှိတယ်ကြိုက်တဲ့အတန်ဒီလူချင်းစရာကာမပဲနှာခေါင်းကနမ်းရှူရတဲ့အနံ့
လျာကရတာခံရတဲ့ရတာခန္ဓာကိုယ်ထိတွေ့ရတဲ့အထိတွေ့အဲ့ဒါတွေအလုံးကိုကာမလို့ခေါ်တယ်လူချင်းစရာပစ္စည်းဝတ္ထုများလူချင်းစရာအရာဝတ္ထုများကိုကာမအဲ့ဒီလူချင်းစရာဝတ္ထုတွေကိုလူချင်းနေတဲ့တဏှာကိုလည်းကာမလို့ခေါ်တယ်အဲ့ဒီနှမျိုးလေးကိုဒီစာပေအသုံးလေးကိုခွဲပြီးတော့မှတ်ဖို့လိုတယ်ပေါ့နော်လူချင်းစရာဆိုတာချုံပြောလိုက်တော့6မျိုး5မျိုးတည်းပဲပြောတာမျက်စိကမြင်လို့လူချင်းစရာနားကကြားတဲ့အတန်နဲ့လူချင်းစရာအဲ့ဒါတွေချုံပြီးတော့ပြောထားတာလောကအနေထားနဲ့ပြောမယ်ဆိုလို့ရှိရင်မဆုံးနိုင်ဘူးဘာလူချင်းတာလုံးဆိုရင်လူချင်းတဲ့ပစ္စည်းကဆုံးမဆုံးနိုင်တာစူပါမားကတ်သွားကြည့်လိုက်လူချင်းတာတွေအများကြီးတွေ့မှာနော်အိမ်မရှိတဲ့လူကလည်းအိမ်ရှိခြင်းနဲ့လူချင်းနဲ့အိမ်ရှိပြီးတော့စိတ်ထဲမှာမကျေနပ်သေးရင်လည်းဒီတဲ့ကောင်းတဲ့အိမ်လူချင်းနဲ့လူချင်းမှုဆိုတာအဲ့ဒါတွေကိုအလုံးကိုခြုံလိုက်တာလူချင်းစရာအာယုန်တွေလူတွေရှားနေတဲ့အာယုန်တွေလောကကြီးမှာစီးပွားရေးတွေလုပ်ပြီးရှားနေကြတယ်။ဘာတွေရှားနေတာတော့ဆိုရင်ခြုံပြောရင်ဒီ၅မျိုးပဲရှားတာ။မျက်စိကမြင်ရတဲ့အဆင်းနားကကြားရတဲ့အသံနှာခေါင်းကနမ်းရှူရတဲ့အနံ့လျှာကလဲရတဲ့အရသာခန္ဓာကိုယ်ထိတွေ့ရတဲ့အထိတွေ့ဒီ၅မျိုးပဲရှားနေကြတာပစ္စည်းနဲ့ပြောလိုက်မယ်ဆိုရင်တော့မဆုံးနိုင်တော့ဘူးအများကြီးဖြစ်တယ်ဒီထဲမှာရွှေငွေပန္နာယရဏအသုံးဆောင်ပစ္စည်းမှန်တယ်ဒီထဲမှာဝင်သွားတယ်ဒါကြောင့်မို့ကာမဆိုတာလူတွေရှားဝေပြီးလူချင်းနေတဲ့အရာကိုပစ္စည်းဝတ္ထုကိုဝတ္ထုကာမလို့ခေါ်ပြီးတော့အဲ့ဒီလူချင်းစရာတွေကိုလူချင်းနေတာကြတော့ခိလေသာတဏှာလို့ခေါ်တာအဲ့ဒါကိုလည်းကာမလို့ခေါ်တယ်အဲ့တော့ဝတ္ထုကာမခိလေသာကာမလို့နှမျိုးခွဲတယ်ပေါ့နော်ပမာလို့ရှင်းရှင်းပြောမှဆိုရင်လူချင်းစရာလည်းပဲကာမလူချင်းတာကလည်းကာမလူချင်းစရာကိုလူချင်းတာလူတွေမှာအဲ့ဒါလူချင်းတဲ့စိတ်အဲ့ဒါတဏှာပဲအဲ့တော့အဲ့ဒီကာမလို့ခေါ်ရတဲ့လူချင်းစရာဝတ္ထုနဲ့လူချင်းနေတဲ့တဏှာဒီနှစ်ခုလုံးဟာဘာကိုထုတ်လုပ်နေတော့ဆိုဒုက္ခကိုထုတ်လုပ်တာအဲ့ဒီမှာအဓိကကတော့လူချင်းစရာဆိုတော့လောကကြီးမှာသူရှိနေမှာပဲတချို့အရေးကြတော့လိုအပ်ချက်အနေနဲ့ရှိရမှာပဲသို့သောလူဖြေလျော့ရမှာလျှော့ရမှာဖယ်ရှားရမှာတော့လူချင်းတဲ့တဏှာကိုသာလည်းဖယ်ရှားမှာဖြစ်တယ်လူချင်းတာတွေကိုဖယ်ရှားရမှာမဟုတ်ဘူးဝတ္ထုကာမတွေကိုဖယ်ရှားရမှာမဟုတ်ဘူးဝတ္ထုကာမတွေကလူကိုအကျိုးပြုတာရှိတယ်ပေါ့မြတ်စွာဘုရားကိုယ်တိုင်ဝတ္ထုကာမကိုလျှော့ချတာပဲရှိတယ်ဖယ်ရှားတာမရှိဘူးပယ်တာမရှိဘူးကိလေသာကာမကိုသာပယ်တာနော်ဝတ္ထုကာမဆိုတာရည်ရွယ်ချက်အမျိုးမျိုးရှိတယ်ဥပမာအိမ်ဟာလိုအပ်ချက်ဖြစ်တယ်အိမ်ရှိမှချမ်းသာသာနေလို့ရမယ်အနေနဲ့ကိန်းကိန်းနေလို့ရတယ်ဒါမှမဟုတ်အဆောက်အအုံအိမ်ဆိုတာလိုအပ်ချက်ပဲဒါနေစရာဝတ်စရာအဝတ်ထည်ဆိုတာလည်းလိုအပ်ချက်ပဲဒါမရှိလို့အသက်မရှင်နိုင်ဘူးစားစရာအစားအာဟာရဆိုတာလည်းလိုအပ်ချက်ပဲဒါမရှိရင်အသက်မရှင်နိုင်ဘူးမကြမ်းမမာရင်ဆေးဝါးဆိုတာလည်းလိုအပ်ချက်တွေပဲအဲ့ဒီလိုအပ်ချက်တွေဟာဝတ္ထုကာမလိုအပ်ချက်လို့လိုချင်စရာဖြစ်နေတာတွေကဝတ္ထုကာမလို့ခေါ်အဲ့ဒီဝတ္ထုကာမတွေကိုဖယ်ရှားခိုင်းတာလားလို့ဆိုတော့မဟုတ်ဘူးသို့တော့အတိုင်းအတာတစ်ခုအရာရှော့ချရတာရှိတယ်ယဟန်တွေကြတော့ရှော့ချခိုင်းလိုက်တယ်ပေါ့နော်ရှော့ချခိုင်းထားတယ်ဝတ္ထုကာမတွေကလည်းပဲတတ်နိုင်သမျှအပူဆုံးနေမရှိအောင်ရှော့ချလိုက်တယ်သို့တော့ဒီစရာအဆောက်အုံမရှိရဘူးလားဆိုရှိရဝတ်စရာဝတ်သင်္ကန်းမရှိရဘူးလားဆိုရှိရစားစရာအစာအာဟာရမရှိရဘူးလားဆိုရှိရမကြမ်းမှလို့ရှင်ဆေးဝါးတတ်စာမရှိရဘူးလားဆိုရှိရဒါအသက်ရှိဖို့အတွက်လိုအပ်ချက်အဲ့ဒီတဲ့ပိုးလာတဲ့အရာတွေကြတော့ခုနကလိုအပ်ချက်တဲ့ပိုးလာတာကြတော့တဏှာကိုပွားစေတတ်လို့ရှော့ချခိုင်းတယ်အဲ့တော့ဘာသာတရားအမျိုးမျိုးရှိတယ်
ဘုရားမြတ်စွာဘုရားကတော့အိန္ဒိယမှာပွင့်တယ်ဘုရားရဲ့အရင်သို့မဟုတ်ဘုရားနဲ့အတူတကွာပွင့်နေတယ်ဟောပြောဆိုဟောပြောနေတဲ့ဘာသာတရားတွေအများကြီးရှိတယ်တချို့ဘာသာတရားကဘာပစ္စည်းဝတ္ထုမှလက်မခံရဘူးဆိုတဲ့ဘာသာလည်းရှိတယ်အိန္ဒိယမှာနော်အဝတ်တော်မွေးရဘူးဘာမှမပိုင်ဆိုင်ရဘူးဆိုပြီးတော့အပရိက္ခချိန်ဝါဒဆိုမြတ်စွာဘုရားနဲ့ပြိုင်တူထုံအဲ့ဒီမှာပေါ်လာတာချိန်ဝါဒကဘာမှအပိုင်ဆိုင်မရှိရဘူးမိမွေးတိုင်းဖာမွေးတိုင်းပဲဆိုပြီးတော့ချိန်ဘုန်းကြီးတွေအဝတ်မဝတ်ဘူးလေစားကြခွက်မရှိဘူးသူတို့မှာအပရိက္ခလို့ခေါ်တယ်ဘာမှပိုင်နာမရှိတော့ဘူးသူတို့မှာအလုံးဟာကိုယ်လုံးဒီဖြစ်သွားတယ်အဲ့ဒါသူတို့ရဲ့ကျင့်စဉ်တကူအဲ့တော့မြတ်စွာဘုရားကတော့ပိုင်ဆိုင်မှုကရှိတဲ့တော့ရှိရမယ်မရှိလို့ရှိရင်လူလောကထဲမှာအမြင်မတင့်ဘူးဒါကြောင့်မို့ပိုင်ဆိုင်မှုကအတိုင်းအတာတစ်ခုရရှိရမယ်လူဆိုတာနေစရာရှိရမယ်နော်ဝတ်စရာရှိရမယ်စားစရာရှိရမယ်ဒီလိုအချက်ကတော့ဒီတဏှာလောဘကိုတချို့ကိစ္စတွေကဖြစ်စေတတ်တာမဟုတ်ဘူးလိုအပ်ချက်အရာရှိနေတာအဲ့ဒါတွေရှိသင့်ရှိလိုက်တယ်မရှိသင့်တာကတော့အဲ့ဒီပစ္စည်းဝတ္ထုတွေပေါ်မှာတွေ့တာတဲ့တဏှာကိလေသာသာမရှိသင့်တာလို့ဘုရားဘာသာကြတော့မြတ်စွာဘုရားကြတော့အဲ့ဒါလို့ရှင်းလင်းဟောကြားတယ်ရှင်းလင်းဟောကြားတယ်တချို့ဘာသာတွေကြချိုးချံတယ်ဆိုပြီးတော့အကုန်လုံးအဝတ်တော်မဟုတ်ဘူးဝလိစရနေလိုက်ကြတယ်ပိုင်ဆိုင်မှုတွေအလုံးစုံပြစ်တယ်မြတ်စွာဘုရားကြတော့အဲ့ဒါလို့မဟုတ်ဘူးအဲ့ဒါကွဲပြားခြားနားမှုတွေပဲဟုတ်ပြီလိုအပ်တဲ့ပို့ပြီးတော့မရှိရအောင်လိုအပ်တဲ့ပိုးလာလို့ရှိရင်လူချင်းစိတ်တွေကိုတိုးပွားစေတတ်တယ်အဲ့ဒီလူချင်းနဲ့တဏှာသည်လူကိုဒုက္ခပေးတာပစ္စည်းဝတ္ထုတွေကဒုက္ခပေးတာမဟုတ်ဘူးဆိုပါစို့အိမ်ကဒုက္ခပေးတာမဟုတ်ဘူးအဝတ်စားဒုက္ခပေးတာမဟုတ်ဘူးစားစရာအစားစားတွေကဒုက္ခပေးတာမဟုတ်ဘူးဒုက္ခပေးတာကိုယ့်ရင်ထဲမှာအဲ့ဓာတွေနဲ့ပတ်သက်ပြီးဖြစ်ပေါ်လာတဲ့တွေ့တာမှုလူချင်းမှုကဒုက္ခပေးတာလို့အဲ့တော့ဖယ်ရှားမှာတွေ့တာမှုနဲ့လူချင်းမှုကိုဖယ်ရှားအဲ့တော့ဒီကာမတုတ်တံမှာခါထား6ပုဒ်နဲ့မြတ်စွာဘုရားကသဘာဝတရားကိုရှင်းရှင်းလေးဟောထားတာဖြစ်တယ်ဒီတုတ်တံကအလွန်ရှင်းကြတဲ့တုတ်တံလို့ပြောကြတယ်တုတ်တနိဗ္ဗာန်ပါဠိတော်မှာပါတာရှင်းကြတယ်ဆိုတာမြတ်စွာဘုရားလက်ထက်တုန်းကဒီတုတ်တန်တွေကစနစ်တကျစုစည်းပြီးသားဖြစ်တယ်အဝန်ဒီတိုင်းကကြွလာတဲ့ယဟန်တော်တစ်ပါးဟာမြတ်စွာဘုရားရဲ့ခွင့်ပြုချက်နဲ့ဖရာသရင်သုံးတဲ့ကန္နဂုရီကျောင်းထဲမှာညတူတူနေထိုင်ခွင့်ရတယ်သူကပစ္စည်းမဒေတာကမဟုတ်ဘူးဝန်ဒီဆိုအိန္ဒိယတောင်ပိုင်းအနောက်တောင်ပိုင်းကလာတာခုခေတ်ပြောမှဆိုရင်ဘုံပေဘက်ကလာတာပေါ့နော်အဲ့ဒီကိုတော့ရောက်လာတဲ့အခါမှာမြတ်စွာဘုရားကသူနဲ့အတူသူ့တကြောင်ထဲမှာနေရာပြင်ခိုင်းတဲ့ရှင်အနန္ဒာအဲ့တော့ညအဲ့ဒီတကြောင်ထဲမှာဖះနဲ့အတူနေတယ်ပိဋကတ်ထဲမှာဖះနဲ့အတူနေခွင့်ရတာအဲ့ဒီပါပဲရှိတယ်နော်တကြောင်ထဲမှာအတူနေခွင့်ရတယ်ကိုတော့အာဂန္ဓုအနေနဲ့ဖះသူနေတဲ့အကြောင်းမှာပဲသူ့နေခိုင်းလိုက်တယ်အဲ့တော့ညမှာဆိုလို့ရှိရင်ကပ္ပဋ္ဌာန်းထိုင်ပြီးတော့နှလုံးသွင်းနေကြတယ်ညအေးရမဝင်ခင်မြတ်စွာဘုရားကသူ့ကိုတိုက်တွန်းတယ်သူ့အကြောင်းနေမေးမြန်းပြီးတဲ့အခါကျတော့ကဲတရားစပုဒ်တော်ဟောစမ်းပါမြတ်စွာဘုရားတရားဟောခိုင်းတာအဲ့ဒီကိုတော့တရားစပုဒ်ဟောပါလို့ဆိုအဲ့သုတ္တနိဗ္ဗာန်မှာသုတ်ပေါင်း16ခုဒီအထကဝက်ဆိုတာအထကအုပ်စုပေါ့တသုတ်တသုတ်မှာရေပုံရအပြင်ရှစ်ခါထာနဲ့ဖွဲ့စည်းထားလို့အထကဆိုတာ8ခုအပေါင်းနဲ့ဖွဲ့စည်းထားတဲ့သုတ်တံပေါင်း16ခုရှိတယ်အထကဝက်ဆိုတဲ့အစုမှာ16သုတ်ရှိတယ်အဲ့ဒီ16သုတ်ခါရဘုံပေါင်း16သုတ်
အဲ့ဒီ16တုတ်ကိုဒီကိုယ်တော်ကအတန်နေအတန်သားနဲ့ပြီးပြင်းပြင်းမြတ်စွာဘုရားကိုရွတ်ပြီးတော့ခေါ်တယ်ဟောတဲ့တရားတော့ဘုရားတရားပါဘုရားဟောခဲ့တဲ့တရားကိုသူကလွတ်ရတယ်မြတ်စွာဘုရားတရားဟောပါဆိုတော့သူကအဲ့ဒီတုတ်တန်ကိုခေါ်တာအဲ့တော့ဒီတုတ်တန်ရဲ့ထူးခြားချက်ကဘုရားကိုယ်တိုင်ဟောခဲ့ပြီးဘုရားကိုယ်တိုင်ပြန်နာတဲ့တုတ်တန်လို့ပြောလို့ရတာပေါ့နော်အလုံး16တုတ်တုတ်ပေါင်း16တုတ်ဒါကပထမဆုံးတုတ်အဲ့မှာပထမဆုံးတုတ်အဲ့တော့ဘုရားလက်ထက်ကလေးကဒီတုတ်တန်ကိုအရချက်ပြီးတော့ရွတ်ဆိုနေကြတယ်ရွတ်ဆိုနေကြတယ်ဒီတုတ်တန်ကဘာကြောင့်ဖြစ်ပေါ်လာလဲလို့ဆိုလို့ရှိရင်တောင်ထိမြို့မှာပြမနာလေသမားကြီးတယောက်ရှိတယ်လေလို့စားတဲ့ပုံနာပေါ့နော်ယူသားတယ်စေရွန်ကျောင်းနဲ့ပုပ္ပယုံကျောင်းနဲ့မလှမ်းမကမ်းဖြစ်နေပဲအာစိရဝတီမြစ်ကမ်းပေးမှာသူ့လေတော်ရှိတယ်အဲ့လေတော်မှာသူကစပားတွေစိုက်ပြုတ်ပြီးတော့စပားစိုက်တဲ့တောင်သူပေါ့စိုက်ပြုတ်ပြီးတော့နေတယ်တကယ်ကြတော့မြတ်စွာဘုရားဆိုတာမနေ့တစ်ချိန်ညတစ်ချိန်လောကကြီးကိုကြည့်လို့ရှိတယ်တပ္ပယုဒဉာဏ်ကွန်ရက်ကိုဖြန့်ကျက်ပြီးတော့ကြည့်လိုက်တဲ့အခါမှာဉာဏ်ထဲမှာကျွတ်ထိုက်တဲ့ပုဂ္ဂိုလ်တွေဆိုပေါ်လာတယ်ဉာဏ်ထဲမှာပေါ်လာတယ်ပေါ်လာလို့ရှိရင်ဆက်ပြီးတော့သူနဲ့ပတ်သက်တာကိုစဉ်းစားပြီးမြတ်စွာဘုရားတရားဟောရမယ့်ပုဂ္ဂိုလ်သွားဟောတယ်ဘယ်တော့ပဲဝေကြွသွားတယ်အဲ့ဒါဘုရားရဲ့နေ့စဉ်အလုပ်ထဲမှာပါတယ်အဲ့ဒီမှာလည်းမြတ်စွာဘုရားကတရက်မှာသဗ္ဗယုတဉာဏ်ကွန်ရက်ဖြန့်ကျက်ပြီးတော့ကြည်လိုက်တဲ့အခါဒီပြမနာလေသမားကြီးအစိရဝတီမြေဘေးကလဲလုံးနေတဲ့လေသမားကြီးကိုတွားပြီးတော့တွေ့တော့ဆက်ပြီးစဉ်းစားလိုက်တော့ဘာဖြစ်မလဲလို့ဆိုဒီလေသမားကြီးကဒုက္ခတွေ့လိမ့်မယ်ဆိုတာကိုချွတ်တင်ပြီးတော့မြင်အဲ့တော့ဘုရားဉာဏ်နဲ့ချွတ်တင်မြင်တာကဘာကိုကြည့်ပြီးမြင်တာလဲဆိုအကြောင်းကတော့ရှိတယ်ပစ္စုပန်ဖြစ်ပေါ်နေတဲ့အကြောင်းတစ်ခုကိုကြည့်လိုက်လို့ရှိရင် तू ကဖြစ်ပေါ်လာမဲ့အကျိုးတရားတွေကချွတ်တင်ဖြစ်နေတယ်ခုခေတ်ဆိုအတော်အသင့်ကိုအနာဂတ်ကိုမှန်းဆလို့ရတယ်ဥပမာသွေးဖောက်ပြီးဆင်းလို့ရှိရင်ဒီလူမှာကင်ဆာရောဂါဖြစ်နိုင်ခြေရှိလားမရှိဘူးလားဆိုတာခုဖြေထုတ်လို့ရနေနော်ချွတ်တင်ပြီးဖြေထုတ်လို့ရတယ်ရောဂါတော့ချွတ်တင်ဖြေထုတ်လို့ရတယ်ဒါဘေးရင်မဟုတ်ဘူးဘေးရင်မဟုတ်တာတွေကြည့်ဗုဒ္ဓဝဒဌာနကသုတေသနပညာရှင်တွေကပင်လယ်ထဲမှာဖြစ်ပေါ်နေတဲ့လေဖိအားနဲ့ရဝန်းတို့ဘာလို့ကြည့်ပြီးတော့ဘယ်နေ့မုန်တိုင်းတိုက်မဲ့ဆိုကျွတ်တင်ပြောနေကြပြီလေခုဘယ်နေ့မိုးရွာမယ်ဘယ်ဒေသကိုရွာနိုင်တယ်မုန်တိုင်းဆိုလည်းမဖြစ်ခင်ကကျွတ်တင်ပြီးတော့ဘယ်တော့မှမုန်တိုင်းတိုက်လိမ့်မယ်ဘယ်နေရာတွေမှာထိခိုက်နစ်နာနိုင်တယ်ဆိုကြိုးပြောနေပြီခုอ่ะအဲ့တော့သူတို့တောင်ပစ္စုပန်အခြေအနေကိုကြည့်ပြီးတော့ကျွတ်တင်ပြောဆိုနိုင်တယ်ဆိုတာမြတ်စွာဘုရားကျတော့ဉာဏ်တော်နဲ့ကျွတ်တင်ပြောလို့ရတယ်အကုန်လုံးဉာဏ်တော်ကြီးကအကုန်ကြည့်လို့ရတာပုံနာကြီးတွေ့လိုက်တာနဲ့ပုံနာကြီးရဲ့အခြေအနေပစ္စုပန်အခြေအနေတွေကိုကြည့်လိုက်တဲ့အခါဒီပုံနာကြီးကအခုစွာပင်နေစိုက်ပျိုးနေတယ်ဒါပေမဲ့လို့ဒီစဘာတွေရင့်ပြီးမဲ့ကနေကြရင်အစိရဝတီမြစ်ကရေချိလိမ့်မယ်မိုးကြီးရွာလိမ့်မယ်အဲ့ဒီအချိန်နဲ့သွားတိုက်မိုးကြီးရွာပြီးရေကြီးတဲ့အခါသူ့စွာပင်တွေကအကုန်မျောကုန်လိမ့်အဲ့မျောပြီဆိုရင်သူယူကြုံမရဖြစ်တော့မှာဒါတွေပါအကြောင်းကျိုးဆက်ပြီးတော့ဘုရားကျွတ်တင်သိထားတယ်ကျွတ်တင်သိတော့ပုဂ္ဂိုလ်ခင်မတရားမင်းဆိုတဲ့ညမစကားရှိတယ်လေညမစကားရှိတယ်ပုဂ္ဂိုလ်ခင်မသူ့ရဲ့ဟောပြောချက်ကိုအလေးထားတယ်ဒါသဘာဝပဲအဲ့တော့မြတ်စွာဘုရားဒီပုံနာကြီးကိုဒီပြမနာလေသမားကြီးကိုတနေ့ဒုက္ခရောက်တော့မှာဆိုတာကိုရောက်တော့မယ်လို့တော့သွားမပြောဘူးသိထားတဲ့အခါကျတော့ဒီပုံနာကြီးကိုလမ်းမှာတွေ့တဲ့အခါသို့မဟုတ်သူ့လေတော်ဘက်ကိုကြွားသွားပြီမြတ်စွာဘုရားသူ
သူ့ကိုဖော်ဖော်ရွေနှုတ်ဆက်တယ်ဘာလုပ်လဲသူ့လေတော်ကနေသွားရင်တွေ့တိုင်းနှုတ်ဆက်တော့မြတ်စွာဘုရားကသူကရင်းနှီးနေတာမြတ်စွာဘုရားနှုတ်ဆက်တော့ရှင်သာရိပုတ္တရာတို့ရှင်မောက္ကလန်တို့ယဟန်တွေကလည်းပဲဖះနဲ့ဖះကနှုတ်ဆက်တဲ့ပုဂ္ဂိုလ်ဆိုတော့သူတို့ကလည်းနှုတ်ဆက်ကြတယ်နှုတ်ဆက်ကြတော့တန်ဃာတွေနဲ့လည်းယဉ်နှီးသွားတယ်သူကဒါကစကားဆိုပြီးပြောရင်ဒါယဉ်နှီးသွားကြတာပေါ့နော်သူ့ရဲ့လေတော့ရောက်တိုင်းအဲ့လိုဖြတ်သွားတိုင်းမြတ်စွာဘုရားနှုတ်ဆက်သွားတယ်တန်ဃာတွေကနှုတ်ဆက်သွားတယ်ဆိုသူစိတ်ထဲမှာဘလို့ဖြစ်လာတော့ဆိုရဟန်းကောရမအဲ့ဒါမှနာမည်ကြီးပြီးတော့လူဘဝတုန်းကလည်းဖရင်သားတော်ဆိုသို့တော့ငါလိုလေသမားတယောက်ကိုရေးပေးပြီးဆက်ဆံတယ်ဆိုခြေနှက်တာပေါ့ဒါသိခြေနှက်တာဒါလူရဲ့စိတ်ကသူစိတ်ထဲမှာဘလို့ဖြစ်လာတော့ဆိုရင်ငါဒီလေစဘာတွေအောင်မြင်လို့ရှိရင်တော့ရှင်ဂေါရမကိုလှူအောင်မယ်ဆိုစိတ်ရှိလာတယ်အဲ့လောက်ထိအောင်တွေးလာတယ်လူချင်းခင်လာတော့အဲ့ဒီလိုနဲ့နောက်ဆုံးဒီစဝါကင်းကြီးကမဲ့ပြီးတော့ရှေးရတော့မယ်နောက်တည်းဆိုရေးရတော့မယ်ဆိုတဲ့အချိန်လေးမှာအဲ့ဒီနေ့ညမှာမိုးကြီးရွာချလိုက်တာအစိရပတိမြေကြီးရေရှမ်းတယ်မိုးကြီးတွေကတိုက်စားတယ်အစိရပတိမြေဆိုတာတောင်ကျမြစ်ပဲဗမာလိုခေါ်ရင်တော့မူးမြစ်လို့ပြောမှာပေါ့မူးမြစ်ဆိုတာတောင်ကျရေတွေကနေလာတဲ့အရှိန်ပြင်းတဲ့ရေစီးတန်တဲ့မြေမျိုးပဲတခါတခါမှရေပြည့်တယ်တခါတခါမှပြည့်ဘူးအစိရဝတိဆိုအဲ့ဒီအိဗေအစိရဝတိရေအကြာကြီးမရှိဘူးတဲ့မိုးရပြီဆိုရင်ရှည်တွေများလာတဲ့မူးမြစ်သဘောမျိုးအဲကြောင့်ပတာစာရီမိသားသူ့သားလေးတွေမျောသွားတာအဲ့ဒီမြစ်ပဲတောင်ချမြစ်ဆိုတော့လေဗမာပြည်မှာလဲမကွေးဘက်သွားတဲ့လမ်းမှာဒေါင်းသေးချောင်းဆိုတာရှိတယ်အဲ့ဒီပေါ်ပွားတောင်ဘက်ကတောင်ကြီးတွေညှို့နေလို့ရှိရင်ဖြတ်မကူးနဲ့တဲ့ဒေါင်းတောင်မလွတ်ဘူးလို့ဆိုပြီးတော့ပြောကြတယ်မိုးရတော့မယ်ဆိုရင်အဲ့ဒီဖြတ်ကူဖို့မကြိုးစားနဲ့မျောသွားမယ်ဒေါင်းသေးချောင်းဆိုတာအဲ့ဒါမျိုးလို့ပေါ့တောင်ကြားချောင်းဝုန်းကနေဆိုရေတွေရောက်လာနိုင်တယ်အစိရဝတိမြစ်ကအဲ့လိုမြေထဲမှာရေတွေကြီးလာမိုးတွေကလည်းရွာတယ်ဆိုတော့မြစ်ရရှမ်းလာပြီမြစ်ကမ်းမှာရှိတဲ့သူ့ရဲ့လက်ခင်းဟာရှေးခန္ဒီစဘာပင်တွေအကုန်လုံးပါသွားမြစ်ထဲရှေးတိုက်စားပြီးအကုန်လုံးပါသွားညမိုးကြီးရွာတယ်မနဲ့လက်ခင်းများဘာဖြစ်မလို့သွားကြည့်တော့တပင်မှမရှိတော့ကဲဘလောက်ဒုက္ခရောက်လိုက်မလဲစဉ်းစားကြည့်မျောလင်းချက်ကအချီးကြီးထားတာသူကစဘာတွေရမယ်စဘာတွေရရင်ဘာတွေလုံးမယ်ဆိုမျောလင်းချက်တွေနဲ့အဲ့စဘာကင်းကြီးကတပင်မှမကြံအောင်ရေကြီးပဲကြံတော့တဲ့နေထားမျိုးဖြစ်သွားတဲ့အခါသူယူချုံမရဖြစ်တာယူချုံမရဖြစ်ပြီးတော့အိမ်မှာတငုံတွေနဲ့ဖြစ်နေတဲ့အချိန်မြတ်စွာဘုရားကဆွမ်းခံရင်သူ့အိမ်ကိုကြွသွားတာလူဆိုတာဒုက္ခရောက်နေတဲ့အချိန်မှာအာဘိစကားပြောရင်စိတ်သက်သာတယ်လေတော့ဘုရားကြွလာတဲ့လူဆိုတဲ့အခါကျတော့သူ့ကိုနှစ်သိမ့်စကားပြောဖို့အာဘိစကားပြောဖို့ကြွလာတာပဲဆိုပြီးအားရှိသွားတယ်အဲ့ဒီမှာဒီတုတ်တန်လေးဖြစ်ပေါ်လာတာအဲ့ဒီဖြမနာလေသမားကြီးအခုလိုဒုက္ခရောက်တာကိုမြတ်စွာဘုရားကသူ့ကိုစိတ်ခွန်အားတွေပေးဖို့ရအတွက်သဘာဝတရားနဲ့ဆက်ပြီးတော့ဟောတဲ့တရားပဲဖြစ်တယ်ပေါ့နော်အဲ့တော့ဂရိခေတ်မှာဆိုလို့ရှိရင်တော့ဒီလိုပျက်စီးဆုံးရှုံးမှုတွေနဲ့ကြုံတဲ့ပုဂ္ဂိုလ်တွေဟာဒီတုတ်တန်ကိုနှလုံးသွင်းလိုက်လို့ရှိရင်အလားတူစိတ်ရဖြစ်ရတခုတော့ဖြစ်မှာပေါ့နော်စိတ်အားတွေပြန်ရနိုင်တာပေါ့ဒါကြောင့်မို့လို့မြတ်စွာဘုရားဟောတဲ့တရားဆိုတာကိုယ့်ရဲ့စိတ်ခွန်အားတွေကိုပြန်ပြီးတော့တက်စိတ်ခွန်အားတက်တယ်ဆိုတာမူရစေဝါသုံးပြီးတော့စိတ်ခွန်အားလောက်တာမဟုတ်ဘူးအမှန်တရားကိုသိပြီးအမှန်တရားကိုဆင်ခြင်သုံးသပ်ပြီးစိတ်ခွန်အားရတယ်ဆိုတော့သူကဆေးဆွဲမှလည်းမကြောက်ရအောင်မှန်ကန်တဲ့နိလန်းနဲ့အသိဉာဏ်နဲ့ဖြေပြောက်တာဆိုတော့
ဓမ္မတန်ဖိုးရှိတယ်ပေါ့နော်ဓမ္မတန်ဖိုးရှိတယ်အဲ့ပုံနာကြီးဒုက္ခရောက်နေတဲ့ချိန်မှာမြတ်စွာဘုရားဘာပြောတော့ဆိုဘုရားပြောတဲ့စကားလေးတွေကမှတ်စရာကောင်းတယ်နဗျမနဝိပ္ပန္နေဒေါမနတံပစ္စည်းဥစ္စာဆိုတာပြတ်သွားရင်မင်းစိတ်ဓာတ်မကျနဲ့တောကမဖြစ်နဲ့စိတ်ရှင်းမှုမဖြစ်နဲ့ပြတ်သွားရင်စိတ်ဆွေးမှုမဖြစ်နဲ့တံပန္နေသသောမနတံနဂတပါပြည့်စုံလို့ရှိရင်လည်းပဲမင်းဝန္တာအာရဘဝင်မျက်နှာမျိုးမဖြစ်စေနဲ့ဘာကြောင့်လို့ဆိုလောကမှာလိုချင်တဲ့ပစ္စည်းဥစ္စာလိုချင်စရာပစ္စည်းဥစ္စာမှန်သမျှဟာပြည့်စုံတဲ့အခါပြည့်စုံတယ်ရတဲ့အခါရတယ်ဆုံးရှုံးတဲ့အခါဆုံးရှုံးမယ်ဒီနှစ်ခုကမလွဲမသွေကြုံတွေ့ရမယ်ရမယ်ရပြီးရင်ပျက်စီးနိုင်တယ်အဲ့တော့ပစ္စည်းဥစ္စာဆိုတာပျက်စီးလဲပျက်စီးနိုင်တယ်ရလဲရနိုင်တယ်လိုချင်တာရရင်လူတွေကပြောကြတယ်လိုချင်တာမရဘူးသို့မဟုတ်ဆုံးရှုံးသွားတယ်ဆိုရင်စိတ်ဓာတ်ကျကြတယ်အဲ့ဒါမျိုးမဖြစ်သင့်ဘူးတဲ့ပစ္စည်းရဲ့သဘာဝကိုရခြင်းတဲ့အခါရတယ်မရခြင်းတဲ့အခါမရဘူးရှိတဲ့အခါရှိမယ်မရှိတဲ့အခါမရှိဘူးလုံးလို့ဖြစ်တဲ့အခါဖြစ်တယ်လုံးလို့မဖြစ်တဲ့အခါမဖြစ်ဘူးဒါသဘာဝတရားဖြစ်စဉ်းကျင်စဉ်းစားရမယ်လို့ဒီစကားလေးကစပြီးစိတ်ခွန်အားပေးပြီးတော့ဒီသုတ်တံကိုဟောတာပဲဖြစ်တယ်နော်အဲ့တော့ဒီသုတ်တံလေးကအဓိပ္ပာယ်ကတော့ရှင်းရှင်းလေးပါမြတ်စွာဘုရားဟောတာအဲ့ဒါလေးကိုဘုရားဟောတဲ့ပါဠိလေးနဲ့တော့လို့တကယ်ရှင်းလင်းတဲ့အဓိပ္ပာယ်လေးနဲ့မှတ်သားဖို့နံပါတ်1ကာထာမြတ်စွာဘုရားဟောတာကကာမံကာမယမာနတတတ္တစေတံသမိစ္ဆတိညမလို့ရှင်းရှင်းကလိုချင်စရာတွေကိုလိုချင်ဆန္ဒရှိနေတဲ့ပုဂ္ဂိုလ်တယောက်ခါတဲ့အဲ့ဒီလိုချင်စရာတွေကိုကိုလိုချင်တဲ့အတိုင်းရှားရှိလက်တတ်တယ်တဲ့အတ္တပိတိမနောဟောတိအဲ့လိုရလာလို့ရှိရင်လူသဘာဝသိဝမ်းသာတယ်တဲ့ဝမ်းသာပိတိဖြစ်ကြတယ်လတ္တမေသောယဒိစ္စတိကိုလီရာရကိုလိုချင်တာရပြီဆိုရင်လူတွေဟာပျော်ကြတယ်ဒါလူသဘာဝပဲကိုလိုချင်တာရတဲ့အခါပျော်တယ်အဲ့တော့ဒီလိုချင်တာရလို့ပျော်တာရှိသလိုနောက်ကတစ်ခုကပါပြောတော့တတ္တစေကာမယာနတ္တသန္ဒရာဂတသန္တုနောအဲ့ဒီလူချင်းဆန္ဒရှိနေတဲ့ပုဂ္ဂိုလ်မှာပဲတဲ့တေကာမပရိဟာယန္တိလိုချင်တာမရဘူးရတာတွေဆုံးရှုံးသွားတယ်ဟောလိုချင်တာမရတာတခုရတော့လဲရပြီးတဲ့နောက်မှာဆုံးရှုံးသွားတယ်အဲ့ဒီလိုဆုံးရှုံးသွားလို့ရှိရင်တဲ့တန်လဝိဒောဝရုပ္ပတိရှင်နဲ့မြားစုသလိုနာကျင်ခံစားရပြန်တယ်အဲ့တော့ဒါသဘာဝလေးကိုပြောပြတာလူတိုင်းနဲ့သက်ဆိုင်တဲ့ဒါဘယ်သူပဲဖြစ်ဖြစ်လိုချင်တာလေးရရင်ဝမ်းသာတယ်လိုချင်တာမရဘူးသို့မဟုတ်လက်လွတ်ဆုံးရှုံးသွားတယ်ဆိုလို့ရှိရင်ရှင်နဲ့မြားစုသလိုနာကျင်ခံစားရပြန်တယ်အဲ့တော့အတူချုပ်ကတော့လိုချင်တာရရင်လိုချင်တာရလို့ရှိရင်သောမနတဝမ်းသာတယ်လိုချင်တာရရင်ချမ်းသာတယ်လိုချင်တာမရဘူးဆိုရင်တောကဖြစ်တယ်လူရဲ့သဘာဝလိုချင်တာရရင်လောဘလိုချင်တာမရရင်ဒေါသဆုံးရှုံးသွားရင်တောကပစ္စည်းဥစ္စာနဲ့ပတ်သက်ပြီးတော့မရှောင်လွဲနိုင်တဲ့အနေအထားနှစ်ခုကြုံတွေ့နေရတယ်လူတိုင်းခံစားမှုမှာပဲဆိုတော့ကိုယ့်ရဲ့တန်ဖိုးရှိတဲ့ပစ္စည်းလေးပျောက်သွားပြီဆိုရင်လေအိပ်မပျော်လောက်အောင်ဒုက္ခရောက်ကြတာပဲလေတန်ဖိုးရှိတဲ့ပစ္စည်းပျောက်သွားရင်
ကိုလိုချင်တာမရလို့ရှင်လဲစိတ်တော့ကဖြစ်ကြရတယ်လိုချင်တာရပြန်တော့လဲလူတွေဟာလောဘတွေကထပ်ဖြစ်လာပြန်တယ်အဲ့တော့ရတာနဲ့မရတာအပေါ်မှာဘယ်ဟာမှဟုတ်တရားသဖြင့်မစင်စားနိုင်လို့ရှင်ရတာကိုအကြောင်းပြုပြီးတော့လဲလောဘပြန်ဖြစ်တယ်မရတာကိုအကြောင်းပြုတော့ဒေါသနဲ့တောကဖြစ်တယ်ဆိုအကောင်းကဖြစ်မှဖြစ်မလားတာကာမဂုဏ်နဲ့ပတ်သက်ပြီးအကောင်းဖြစ်မလားဘူးအဲ့ဒါကိုမြတ်စွာဘုရားလူသဘာဝကိုဒါရှင်းပြလိုက်တာလူသဘာဝအဲ့ဒါလိုဖြစ်တယ်တဲ့ပုံနာကြီးဖြစ်နေတာနဲ့တူတူပဲသူကစဘာတွေအများကြီးရမယ်လို့မျှော်လင့်ထားတယ်နော်နှစ်တိုင်းရတဲ့အခါသူဝန္ဒပီတိဖြစ်တယ်အခုလိုမရတဲ့အခါရောက်သွားတဲ့အခါကျတော့သို့မဟုတ်ပျက်စီးသွားတဲ့အခါမရတာပဲအဲ့ဒီအခါကျတော့သူတောကဖြစ်သွားတယ်မြတ်စွာဘုရားကဆက်ဟောတယ်ယောကာမိပရိဝိစေတိတပ္ပတိဝပဒတိရောမွေတွေကထိရင်သူတို့ကိုကြိုက်တာမွေဟာလူအတွက်အန္တရာယ်ပေးနိုင်တာအမြည်ကမဟုတ်ဘူးခေါင်းပိုင်းကအများစုကိုပြောတာပေါ့နော်ခေါင်းပိုင်းကခေါင်းကိုကြိုင်ထားလို့ရှိရင်မွေကကိုယ်မကြိုက်နိုင်တော့ဘူးပေါ့လေခေါင်းဘက်ကိုရှောင်ရမှာအဲ့ဒါကိုဥပမာယူပြီးတော့မြတ်စွာဘုရားယောကာမေပရိဝိစေတိတပ္ပတေဝပဋ္ဌာတိရောတဲ့ဝေနီနာကဖြတ်သွားမယ်ဆိုရင်ခေါင်းကိုရှောင်အမိဘက်ကသွားခေါင်းကိုရှောင်ပြီးတော့အမိဘက်ကသွားသလိုလူချင်းစရာအာယုန်တွေကိုလူချင်းနဲ့တဏှာရောဂါကိုရှောင်ရမယ်မရှောင်ရင်မွေကြိုက်ခံရသလိုဒုက္ခရောက်လိမ့်မယ်ဒါပြောတာနော်သောတံဝိတ္တိကံလောကေသောမံဝိတ္တိကံလောကေတတောသမတိဝတ္တိအဲ့ဒါလို့လူချင်းစရာအာယုန်တွေပေါ်မှာလူချင်းနဲ့တဏှာကိုရှောင်ရှားသလိုတတိနဲ့လောကမှာတွေ့တာမှုတွေကိုရှောင်ရှားမယ်ဆိုရင်ဒီဆင်းရဲဒုက္ခတွေကိုလွန်မြောက်နိုင်ပါတယ်တဲ့မရှောင်နိုင်လို့ဆင်းရဲတာဒါထွက်ပေါက်ပေးတာမြတ်စွာဘုရားတဘာဝကလိုချင်တာရရင်လောဘဖြစ်မယ်လိုချင်တာမရရင်ရှားပြီးသားတွေဆုံးရှုံးရင်ဒေါသနဲ့တောကဖြစ်မယ်အဲ့ဒီနှစ်ခုမဖြစ်ရအောင်လူချင်းတဲ့တဏှာကိုရှောင်လိုက်ပါမွေရခေါင်းပိုင်းကရှောင်လိုက်လို့ရှိရင်မွေကြိုက်ခံရခြင်းအန္တရာယ်ကကင်းတယ်လို့တဏှာလောဘကိုရှောင်လိုက်ပါရှောင်လိုက်လို့ရှိရင်တတိထားပြီးတော့ရှောင်လိုက်လို့ရှိရင်အခုကြုံတွေ့ရမယ့်လောဘတွေတောကတွေမကျော်လွှားနိုင်ပါတယ်လို့သူပြောတာအဲ့ဒါကိုကျော်တဲ့နည်းကိုပြောတယ်နောက်ဆက်ပြီးတော့ကာမလူချင်းစရာဆိုတာတွေနဲ့ပတ်သက်ပြီးတော့လေသမားကြီးပြမနာကြီးနားလဲအောင်လို့မြတ်စွာဘုရားဆက်ပြီးတော့ပြောတာခိတံဝဋ္ထုံဟိရိညံဝါကဝတ္တံဒါသဘောရိတံထိယောပန္တိပုထုကာမုသောနရောအနုခိစတိစရင်ချတွက်လိုက်လို့ရှင်လူတွေပိုင်ဆိုင်တာခိတ္တလေကိုပိုင်ဆိုင်တယ်ဝတ္ထုမြေကိုပိုင်ဆိုင်တယ်ဟိရိညငွေကြေးတဏတွေကိုပိုင်ဆိုင်တယ်ကဝတ္တကျွဲတွေနွားတွေကိုပိုင်ဆိုင်တယ်ဒါသဘောရိတကိုယ်မှာအလုသမားတွေကိုအိမ်မှာအတူနေတဲ့အလုသမားတွေရှေးခေတ်ကတော့ကြေးတွေကျွန်းနေအဲ့ဒါတွေကိုပိုင်ဆိုင်တယ်ထိယောဗန္တုတဲ့အမျိုးသားတွေဥတီပြီးပြောတာဖြစ်သောကြောင့်အမျိုးသမီးတွေကိုပိုင်ဆိုင်တယ်သို့မဟုတ်အမျိုးသမီးကိုပြောမှဆိုရင်အမျိုးသားကိုပိုင်ဆိုင်တယ်ပေါ့ဒီလိုပဲပြောမှာပဲเนาะနောက်ဗန္ဓုဆွေတွေမျိုးတွေရှိတယ်လှုပ်ဖို့ကံမဲ့တွေရှိတယ်ပုထုကာမေရှည်တွက်လို့မရနိုင်တော့အောင်များလာတဲ့လူချင်းစရာပစ္စည်းတွေကိုပိုင်ဆိုင်တယ်တဲ့အဲ့ဒါတွေကိုလူတွေဟာတွေ့တာမဲမောနေကြတာ
အဲ့တော့ကိုယ်ကိုစဉ်းစားကြည့်မင်းဘာရှာတာတော့လူတွေကပြောကြလိမ့်မယ်ခဏခေတ်စကားနဲ့ပြောရင်သူဘာရှာနေတာတော့အလုရှာတယ်လို့ပြောကြတယ်အလုကဘာဖြစ်ဘာအတွက်တုံးဆိုပတ်စံရဖို့ပတ်စံကဘာလို့ဖို့တော့ဆိုသုံးဖို့အဲ့တော့တကယ်ရှာတာအလုရှာတာမဟုတ်ဘူးအလုရှိရင်ငွေရမယ်ငွေရရင်အသုံးဆောင်နေရမယ်အဲ့တော့ရှာတာဘာရှာတာတော့လို့နောက်ဆုံးအချက်ကိုပြောလိုက်လို့ရှိရင်ဒီပစ္စည်းတွေရှာနေတာပဲလူချင်းစရာတွေရှာတာပဲလေအဲ့ဒါလို့ရှာပြီးတော့တွေ့တာမမောနေမယ်ဆိုရင်တဲ့မရှာရဘူးလို့ပြောတာမဟုတ်ဘူးတော့ဒါသဘောပေါက်ဖို့ရလူဆိုတာဘဝမှာသာဝနေရတော့ရှာမှာပဲအဲ့ဒါဒီဘောမှာအနုခိစ္စတိတဲ့မမောထားတယ်မမောကြီးဖြစ်နေတယ်ဆိုရင်အပလနံပလီယန္တိတဲ့အဲ့ဒီမမောမှုတွေကကိုယ်လွှမ်းမိုးလိုက်မယ်တွေ့တာမှုတွေမမောမှုတွေလောဘတွေကကိုယ်ပြန်နှိမ့်ဆက်လိုက်မယ်သူကကိုယ်ကိုနိုင်ကျင့်လိုက်မယ်ဟုတ်တယ်ပေါ့လောဘပစ္စည်းချမ်းသာလိုက်ချမ်းသာမှုကကိုယ်ကိုနိုင်ကျင့်တာပဲလေလူတွေကမသိလို့လားနော်ချမ်းသာရင်ချမ်းသာတဲ့ပစ္စည်းရက်လို့မှမရတာပစ္စည်းကချမ်းသာလို့ရှိရင်ပို့ချမ်းသာအောင်လုပ်တာကြည့်လေကဘာမှာတထေးဆိုတဲ့လူတွေဟာစားလို့ရုံနဲ့ရက်တာမှမဟုတ်တာသူတို့ရက်လို့မရအောင်အဲ့ဒါဘယ်သူကနေကိုယ်နိုင်ကျင့်တာတော့ဆိုလူချင်းတဲ့ဟာကိုယ်နိုင်ကျင့်လားရလေလိုလေဥဒစေဆိုပမာဒကဟာအဲ့ဒါပြောတာရလေလိုလေပဲကိုယ်နိုင်ကျင့်ခံလာရပြီတဲ့မတ္တန်တေနံပရိသတိအဲ့ဒါလို့လောဘကအနိုင်ကျင့်ခံရလို့ရှိရင်အန္တရာယ်တွေလည်းကြုံလာလိမ့်မယ်ဟုတ်တယ်အန္တရာယ်လည်းရင်ဆိုင်ရတယ်လေအနိုင်ကျင့်လာတဲ့အခါကျတော့ဒီနိုင်ငံနဲ့မကတော့ဟိုနိုင်ငံလိမ်မြန်နဲ့သွားမယ်သင်္ဘောနဲ့သွားမယ်ပစ္စည်းတွေသင်္ဘောနဲ့တင်မယ်လိမ်မြန်နဲ့သယ်မယ်ဆိုအန္တရာယ်မျိုးစုံကြုံပြီလေသင်္ဘောပြတ်တာနဲ့လည်းကြုံနိုင်တယ်လိမ်မြန်ပြတ်ကြတာလည်းကြုံနိုင်တယ်ဟိုဒီသွားတယ်ဆိုလို့ရှိရင်ကနေ့ခေတ်မှာလူအန္တရာယ်အန္တရာယ်ဖြစ်မဲ့အားတွေအများကြီးကြုံပြီပေါ့ဒါတွေမကဘူးရှင်တွေကလည်းမရအောင်ကြိုးစားတဲ့အခါမှာမဟုတ်တဲ့နီလန်းတွေလည်းသုံးလာတယ်ပေါ့ဒုစရိုက်တွေနဲ့လည်းသုံးပြုလာတယ်ကိုချမ်းသာဖို့အတွက်အနိုင်ကျင့်လာတယ်နှိမ့်ဆက်လာတယ်ဒုစရိုက်တရားတွေကလည်းရင်းနဲ့လွှမ်းမိုးလာတယ်ပြင်ပရန်တွေကလည်းကိုယ်လွှမ်းမိုးလာတယ်အတွင်းရန်ကလည်းကိုယ်လွှမ်းမိုးလာတယ်အဲ့ဒါကိုမြတ်စွာဘုရားမတ္ထတေနံပရိတယရှမ်းသူတွေကကိုယ့်ကိုနှိပ်ကွက်လာပြီတဲ့ဒါပေမဲ့လူတွေကတော့ရန်သူလို့မသိဘူးပေါ့နော်ပစ္စည်းချမ်းသာလေးကိုဖိနှိပ်လာလေးတချို့ဆိုမလုံးမဖြစ်ဘူးဖြစ်လာစိတ်ပူပင်သောကတွေရောက်တရောင်းစားခွက်ပြောက်တာကတိတ်ကိစ္စမရှိဘူးအိတ်မပြောက်တော့မဖြစ်ဘူးသူဒီခွက်ပြောက်လာကိစ္စမရှိဘူးတထေးတယောက်တစ်ခုပြောက်ရင်တော့စိတ်ဆင်းရဲမှာပဲသိကြတယ်အဲ့တော့ဒီကိလေသာတွေကကိုယ်နှိမ့်ဆက်လာမယ်တဲ့အဲ့ဒီနှိမ့်ဆက်လာတဲ့အခါဘာဖြစ်တော့တတောနံဒုက္ခမနွေတိဆင်းရဲဒုက္ခတွေအရှုကိုဘဝတဲ့ဒီရောက်လာလိမ့်မယ် problem တွေအများကြီးရောက်လာတယ်ပြဿနာတွေအများကြီးတက်လာတယ်အိမ်တွင်းရေးပြဿနာမိသားစုပြဿနာအကုန်တက်လာတာဘာနဲ့ဥပမာတူတော့ဆိုနာဝံပိဏမိဝရကံသင်္ဘောတို့လှေတို့ပေါက်ပြီဆိုရင်ရေဝင်လာတယ်လူမလည်းပဲတောကရောက်လာပြီဆိုရင်ပြဿနာတွေအများကြီးဝင်လာပြီမပြေးလဲတာတွေမိသားစုရန်ဖြစ်တာတို့မကြေမလဲဖြစ်ကြတာတို့အကုန်လုံးပြဿနာတွေဝင်လာမယ်လှေပေါက်တဲ့လှေကိုရေတွေဝင်သလိုပဲတဲ့အဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာဒါတွေဝင်ရောက်လာလိမ့်မယ်တဲ့အဲ့တော့မြတ်စွာဘုရားကလောကကြီးမှာဖြစ်ပျက်နိုင်တဲ့သဘာဝတရားတွေကိုဟောပြီးတော့တဏှာမှုတဏှာရဲ့ဒုက္ခပေးဖို့တွေကိုအခုလိုအချင်းချင်းဟောပြီးတတ္တမသန္တုတထတတော်တဲ့ဒါကြောင့်မင်းဟာလူသားတယောက်အနေနဲ့
အမြဲတမ်းတတိထားကြည့်ပါတဲ့စဉ်းစားပါတတိထားပါတတိထားပြီးတော့ကာမဏိပရိဝိစေလိုချင်စရာအာယုန်ဒီပေါ်မှာလိုချင်နေတဲ့တဏှာကိုမင်းထိန်းချုပ်ပါရှောင်ပါမထိန်းချုပ်ရင်မင်းဒုက္ခဖြစ်လိမ့်မယ်နော်မထိန်းချုပ်ရင်ဒုက္ခအနည်းဆုံးဖြစ်ပါပဲလိုချင်မှုကြောင့်ဒုက္ခတွေရောက်မယ်တတ္တမဇန္တုတရတတောအမြဲတမ်းတတိရှိပြီးကာမဏိပရိဝိစေကိလေသာကာမတွေကိုလိုချင်တဲ့အရာတွေကိုလိုချင်စရာအရာတွေပေါ်မှာလိုချင်နေတဲ့တဏှာကိုရှောင်နိုင်အောင်ကြိုးစားပါထိန်းချုပ်နိုင်အောင်ကြိုးစားပါလို့ပြောတာလွတ်မထားနဲ့သူ့ကိုထိန်းတေပဟာယတရိဩဂံအဲ့ဒါကိုထိန်းချုပ်ပြီးတော့အခက်ခဲကိုကြော်လွှားဖို့ကြိုးစားလောကမှာအခက်ခဲတွေမထိန်းချုပ်နိုင်လို့ရှိရင်အခက်ခဲတွေအများကြီးတချို့ကျတော့ဒီချမ်းသာတဲ့လူတွေဟာပြဿနာတွေမဖြေရှင်းနိုင်တော့ကိုယ့်ကိုယ်တတ်သိသွားတဲ့တတိတွေအများကြီးပဲရှိတယ်နော်ပြဿနာတွေမဖြေရှင်းနိုင်တော့ပြဿနာတွေအဲ့ပြဿနာဖြစ်လာပြီဆိုကြတဲ့ဒါဖြတ်ကျော်ရမယ့်အရာကိုခေါ်တယ်အဲ့ဒါကိုဩဃလို့ပြောတာဩဃဆိုတာဒီလှိုင်းကြီးတွေရှည်လှိုင်းကြီးတွေကိုအမှန်တည်းရည်စည်းတဲ့နေရာကိုဟိုဘက်ကန်းရောက်ဖို့ဖြတ်ကျော်ဖို့ဆိုတာအမှန်တမ်းခဲနေအဲ့တော့ကာမဂုဏ်အာယုံဆိုတာလည်းပဲဒါကြီးကိုဖြတ်ကျော်ဖို့ဆိုတာလွန်ခဲလို့ဩဃလို့သုံးတာမကျော်နိုင်ရင်မြုပ်ပြစ်မှာ तू ကမကျော်နိုင်လို့ရှိရင်စုံမြုပ်သွားအောင်မျောသွားအောင်တိုက်မျောလိုက်မယ်မျောသွားမယ်မြုပ်သွားမယ်ဘဝမှာလည်းအဲ့လိုပဲမျောသွားမယ်မြုပ်သွားမယ်ဒါလေးမကျော်လွှားနိုင်လို့ရှိရင်အဲ့တော့ကာမဆိုလူကျင်တဲ့ဆန္ဒတွေကိုတဏှာတွေကိုဖယ်ရှားပြီးတော့အခက်ခဲကိုဖြတ်ကျော်နိုင်မှုကြိုးစားပါတဲ့ရှေးပေါက်သွားတဲ့ရှေးရိုးနေတဲ့လှေကိုဖာပြီးတဲ့အခါအဲ့ဒီလှေကိုသုံးချပြီးတော့တစ်ဖက်ကရောက်အောင်ကူးသလိုတဲ့မင်းရဲ့ခန္ဓာကိုယ်ကြီးကလည်းတဏှာဆိုတဲ့ဒီလူရဲ့ဘဝခန္ဓာကြီးကလည်းတဏှာဆိုတဲ့ယူပေါက်တွေကိုပိတ်ပြီးတဲ့အခါမှာဟိုဘက်ကရောက်အောင်သွားပါလို့နောက်ဆုံးမှနိဗ္ဗာန်ကိုရည်ညွှန်းပြီးတော့မြတ်စွာဘုရားကိုတစ်ဖက်ကန်းကိုရောက်အောင်သွားဖို့တစ်ဖက်ကန်းဆိုတာဒီဘက်ကန်းကခန္ဓာရှိတယ်ဟိုဘက်ကန်းကျတော့ခန္ဓာမရှိတော့တာနော်ဒီဘက်ကန်းမှာပြဿနာရှိတယ်ဟိုဘက်ကန်းကပြဿနာမရှိဘူးမြင့်တဲ့ဥပမာပေးပြီးတော့ဟိုဘက်ကန်းဆိုတဲ့နိဗ္ဗာန်ကိုရောက်ထီအောင်သွားပါလို့ဟောဒီ6ကထာနဲ့ဒီကာမသုတ်တံကိုဟောလိုက်တယ်ပုံနာကြီးအိမ်ပြီးတော့စိတ်ဆင်းရဲနေတဲ့အိမ်သွားပြီးတော့တရားကိုရှင်းပြတဲ့အခါစူးစိုက်နာရင်ကနေပြီးပြမနာလေသမားကြီးရောလေသမားကြီးရဲ့ဇနီးရောသူတို့နှစ်ယောက်စလုံးဟာအတိတရားရသွားကြတယ်ဘုရားဘာသာဆင်းနဲ့ပြောရင်သောတပန်ဖြစ်သွားတယ်သောတပန်ဖြစ်သွားတယ်ဆိုတာဘဝနဲ့ဆက်ပြီးအမှန်တရားနဲ့ဆက်ပြီးတော့တန်တရားကင်းသွားတယ်မာရွင်နဲ့အမြင့်တွေကျော်လွှားနိုင်တယ်ပေါ့သဘာဝကိုသိမြင်သွားတယ်ဒိဋ္ဌိနဲ့ဝိသိကိစ္စကင်းတယ်လို့ခေါ်တာပေါ့မာရွင်နဲ့အမြင့်နဲ့တန်တရားကင်းစင်သွားတဲ့အနေအထားမျိုးကိုရောက်ရှိသွားတယ်တဲ့အဲ့ဒါကာမတုတ်တန်ရဲ့ဒီရသော်ဗျာဟောခြင်းရဲ့အကြောင်းတရားနဲ့ဟောလိုက်သည့်အတွက်ကြောင့်ပထမဦးဆုံးတရားနာရတဲ့ဖြစ်မနာလေသမားကြီးစနီးမောင်နှံဟာသောတပန်ဖြစ်သူရောက်ရှိသွားတယ်ဒါကြောင့်ဒီသုတ်တံကိုကြည့်လိုက်မယ်ဆိုလို့ရှိရင်လူတိုင်းဟာလူချင်းစရာတွေရှိတယ်လူချင်းစရာဆိုတဲ့ပစ္စည်းဝတ္ထုတွေရှိကြတယ်လူချင်းစရာပစ္စည်းဝတ္ထုအရေးအတွက်အတိုင်းအဆမရှိတဲ့လူချင်းစရာဝတ္ထုတွေပေါ်မှာလူချင်းမှုဆိုတဲ့တဏှာတွေရှိနေကြတယ်လူချင်းမှုတဏှာကြောင့်လူချင်းစရာတွေကိုရတယ်ဆိုရင်ဝမ်းသာအာရဖြစ်ကြပြီမရဘူးသို့မဟုတ်ဆုံးရှုံးတယ်ဆိုရင်စိတ်သောကရောက်ကြပြန်တယ်အဲ့ဒါကြောင့်မလို့တဏှာဆိုတာကိုဖယ်ရှားဖို့ကြိုးစားရမယ်လူချင်းတဲ့စိတ်ဟာမွေးရဲ့ဥခေါင်းလိုပဲဒီအနေရရှိတယ်သူ့ကိုရှောင်မှဖြစ်မယ်လှေပေါက်သွားလို့ရှိရင်ဒုက္ခတွေဟာရေတွေဝင်တယ်လို့ပဲလူကျင်တဲ့စိတ်နဲ့
လူတွေရဲ့တဏ္ဍမှာလူကျင်တဲ့တဏ္ဍဆိုတာရှိလို့ရှိရင်တော့ဒုက္ခတွေကအရှုရှုဝင်ရောက်မှာဖြစ်လို့လူကျင်တဲ့တဏ္ဍကိုလျှော့ချရမယ်လျှော့ချရမယ်ဆိုတော့မရှာရဘူးလို့ပြောတာလည်းမဟုတ်ဘူးနော်သောတာပန်ပုဂ္ဂိုလ်တွေလည်းထိုင်တဲ့နောက်စာဝတ်နေရေးအတွက်လှုပ်လို့ရတယ်ဘယ်သူပဲဖြစ်ဖြစ်စာဝတ်နေရေးအတွက်အလှုပ်လို့ရတယ်သို့တော့ရထားတဲ့ပစ္စည်းပေါ်မှာတွေ့တာချင်းမဲမောခြင်းမရှိသည့်အတွက်ကြောင့်ရှားလာရင်လည်းရှားလာတယ်ဆိုတဲ့အနေအထားပဲရှိတယ်ဆုံးရှုံးသွားရင်လည်းပဲတောကမဖြစ်တော့ရော့သွားတယ်နော်ရှားရင်လည်းအလွန်အကျွံကြီးဘဝင်မမြင့်မသွားဘူးဆုံးရှုံးသွားရင်လည်းစိတ်ဓာတ်မကြဘူးသူတို့ဆိုလိုတယ်ပေါ့နော်အဲ့ဒီလိုတည်ငြိမ်တဲ့အနေအထားမျိုးတစ်ခုရောက်အောင်ကြိုးစားရမှာဒီသုတ်တန်ကမရှာရဘူးလို့ဟောတာမဟုတ်ဘူးမြတ်စွာဘုရားရှော့ချဖို့နောက်ဆုံးမှဖယ်ရှားဖို့လူဘဝယတ္တိဖို့ကြတော့ကိုပစ္စည်းဥစ္စာဆိုတာရှိရမှာပေါ့ထိုက်တဲ့တော့ရှားမှာပဲရှားပြီးတော့တွေ့တာမလုပ်ဖဲနဲ့သူ့အတုံးကိုမိမိတို့အတုံးချတဲ့အနေအထားမျိုးနဲ့ရလာတဲ့ဟာကိုမမောတွေ့တာပြီးမထားပဲနဲ့စားရမယ့်ဟာစားပေးရမယ့်ဟာပေးလှူရမယ့်ဟာလှူပြီးတော့အဲ့ဒါလိုဘဝခရီးကိုဖြတ်တန်းဖို့ရသော်ဗျာဟောကြားဆုံးမခြင်းပဲဖြစ်တယ်တရားချက်ခင်သူတော်စင်ပြိဿအပေါင်းတို့မြတ်ဗုဒ္ဓဤကာမတုတ်တံကိုဒုက္ခနဲ့တဏှာဒီကောင်းစဉ်နဲ့ဟောကြားတဲ့တဏှာကိုမှတ်သားနိုင်ရကြပြီးဘဝမှာကြုံတွေ့ရတဲ့ဒုက္ခတွေဟာလူကျင်မှုတဏှာကြောင့်ဖြစ်တယ်ဆိုတာကိုကိုယ်စီစဉ်းစားတွေးခေါ်ပြီးမြတ်ဖရာရဲ့အဆုံးအမလိုက်နာကျင့်သုံးနိုင်ကြပါစေကုန်သတည်း